မြင့်တန်၏မြို့ကြီးပြကြီးကဝတ္ထုများစာအုပ်မှာပြင်ပေါက်သူ့မှာဘာမှပူစရာမရှိဘူးသူ့အတွက်ပြင်ပေါက်တစ်ခုရှိနေတယ်ပြင်ပေါက်ဟာသူ့ဘဝပဲသူ့နေတဲ့အိမ်ကြီးကိုဂန္ဓဝင်ဆန်အိမ်လို့ခေါ်တယ်ဂန္ဓဝင်ဆိုတာအတွေ့အသက်ထဲမှာပဲရှိတယ်လို့သဘောထားကြသလားမသိဘာလို့အဲ့တလို့ခေါ်တယ်လဲဆိုတာကိုတော့ဒီအိမ်ကြီးကိုစောက်ခဲ့တဲ့သူ့ဘိုးအကြီးကိုသွားမိမှာပဲသူ့ဘိုးအကြီးတည်တာကိုကကြာပြီအိမ်ကြီးစောက်ထားတဲ့ခြံဝန်းတောင်းကဖုံးကြီးကြောင်းနဲ့ဆက်နေတဲ့မြေပေါ်မှာတင်းကြိုင်းကလေးရှိတယ်လို့ပြောကြတယ်တင်းကြိုင်းဆိုတာကအသက်ရှိတဲ့လူတွေနဲ့အသက်မရှိတော့တဲ့လူတွေစုံကြတဲ့ရပ်ဝန်းပဲအသက်ရှိနေသေးတဲ့လူတွေအကြာကအသက်မရှိတော့တဲ့လူတွေနေတဲ့နေရာဂန္ဓဝင်လို့စိတ်ကူးကြည့်စရာမဟုတ်ဘူးသူ့ဘိုးအကြီးကအဲ့ဒီမှာရှိတယ်လို့ပြောကြတယ်။သူ့ဖေသူ့မိကူတွေလည်းအဲ့ဒီမှာရှိတယ်လို့ပြောကြတာပဲ။အဲ့ဒီတင်ញိုင်းကလေးကသူ့မိသားစုတင်ញိုင်းကလေးလို့ပြောရလိမ့်မယ်။အဖေရှိတုန်းကအဲ့ဒီဘက်ကိုလမ်းလျှောက်ထွက်လေးရှိတယ်။လမ်းလျှောက်ထွက်လေးရှိတယ်လို့ပြောတယ်။တခါတလေသူ့ဖေကူပေါ်မှာထိုင်ရင်သူ့ဖေကိုစကားပြောတဲ့။ဘာရီပြောမှန်းတော့ဘသူမှမသိဘူး။ဘာကြောင့်ပြောတယ်လဲဆိုတော့ကြံရစ်တဲ့လူကအရင်တည်သွားတဲ့လူကိုသွားပြီးစကားပြောစရံလို့ဂရိကဝတ်ရှိခဲ့ကြလို့တဲ့အဖေကလေးမြန်ပြက်ကြလို့တည်သွားတော့အလောင်းနောင်ရှာမရဘူးခုတော့သူတို့ချင်းစကားပြောဖြစ်မဖြစ်ကျွန်တော်မပြောတတ်ဘူးအဖေကသူ့အဖေနဲ့အတော်ခင်တာဘာလို့ခင်မန်းတော့မသိဘူးခင်လွန်းလို့အဖေကိုသူ့မြေကြီးအဆက်မှာမြေကြီးငါးအေကာရောင်းနေအဖေကပင်စင်ယူရင်အဲ့ဒီမှာနေပြီးခေါင်းချမယ်လို့ပြောတယ်။မြေကြီးဘိုးကလည်းစတိပဲပေးရတယ်လို့အဖေပြောဘူးတယ်။အဖေအနားယူရင်နေမယ်ဆိုတဲ့အိမ်ကိုတော့သူ့အဖေကပဲကြီးကြပ်ပြီးစောက်ပေးတာ။သူ့အဖေနဲ့အမေယထာမိုင်းထည့်ရဲ့အထဲပါသွားတယ်။အလောင်းရလို့အဲ့ဒီတင်းငိုင်းကလေးမှာပဲမြုပ်လိုက်တာ။သူတယောက်တည်းကြံခဲ့တယ်။သူကအရင်ကလေးကတယောက်တည်းပဲ။သူ့ကိုသူ့အဖေညီမသူ့ရဲ့ကြီးတော်ကြီးနဲ့သူ့အဖေရဲ့လူယုံတော်ကြီးကစောင့်ရှောက်ထားတယ်။သူ့အဖေနဲ့အမေကမြို့မှာအနေများတယ်။တပတ်တစ်ခါလောက်ပဲအိမ်ပြန်ညတယ်။သူကခန့်ငယ်ငယ်ကလေးကအောက်ပိုင်းချိသွားတယ်။ပိုလီယိုဆိုလာပဲ။အဲ့ဒီကလေးကကြောင်းထွက်လိုက်ရတယ်။ဒါပေမဲ့သူ့အဖေကပိုက်ဆံတက်နိုင်တော့ဆရာဆရာမငှားပြီးအိမ်မှာစာသင်ပေးတယ်။သူကလည်းတကယ့်ကိုစာတက်ချင်တဲ့လူမျိုး။အားရင်တစ်ခုခုဖတ်နေတာပဲ။မိုးလင်းနာနဲ့ပြင်ပေါက်နာမှာထိုင်နေအပြင်ဘက်ကိုကြည့်ရင်စာဖတ်လေးရှိရယ်သူ့အဖေအမေမရှိတော့ကလေးကတောက်ကြနေတိုင်းကျွန်တော်သူ့စီကိုသွားတယ်သူ့ဖတ်ချင်တာတွေကိုမြို့ကစာအုပ်ဆိုင်မှာဝယ်သွားပြီးပို့ပေးရယ်တခါကသူ့ကိုကျွန်တော်မေးကြည့်ဘူးတယ်မင်းဘာဖြစ်လို့ပြင်ပေါက်နဘေးမှာနေ့စဉ်ထိုင်တာလဲလို့ဆိုတော့သူကဖြေတယ်ငါ့အတွက်ပြင်ပေါက်ဟာလိုအပ်မှုတစ်ခုပဲတဲ့ပြင်ပေါက်ဟာငါနဲ့တကယ်ဘဝကြီးကိုဆက်သွယ်ပေးနေတာတဲ့ဒီတော့ပြင်ပေါက်မရှိရင်ငါမရှိနိုင်တော့ဘူးတဲ့ဒါပေမဲ့ပြင်ပေါက်ရဲ့ရှိနေခြင်းတန်ဖိုးဟာငါမှတည်ရဲ့တဲ့အဲ့ဒီနေရာရောက်တော့ကျွန်တော်နားမရှင်းတော့ဘာလို့လဲလို့ဖြတ်ပြီးမေးလိုက်မိရဲ့ပြင်ပေါက်နားကနေပြီးကြည့်ရလို့မရှိရင်ပြင်ပေါက်ဟာထယံပေါက်လို့အပေါက်တစ်ပေါက်လို့ပဲအပေါက်တစ်ပေါက်ပဲဘာမှဝိသေသထူးကြတာမရှိဘူးလို့သူကပြောတယ်။ပြင်ပေါက်ရဲ့ဂုံကြီးကပြင်ပေါက်ကကြီးတဲ့လူရဲ့သိမှုအတိုင်းအတာပေါ်မှာလဲတည်တယ်လို့သူကပြောသေးတယ်။တလို့ဆိုရင်ဒကမကြီးနဲ့ဘာကွာတလဲလို့ကျွန်တော်ကမေးလိုက်မိတယ်။ဒကမကြီးကဝင်လို့ထွက်လို့ရတယ်။ပြင်ပေါက်ကတော့ကြီးလို့ပဲရတယ်။ပြင်ပေါက်ဆိုတာလူတယောက်အနေနဲ့ကိုယ်တိုင်ဝင်လို့မရတဲ့နေရာသူ့ရဲ့အမြင်အကြအသိတွေကိုပဲထုတ်လွှင့်လို့ရတယ်။ရုပ်ပိုင်းဆိုင်ရာအခြေခံနဲ့ဆိုရင်အပြည့်အဝမလုတ်ဆွမ်းနိုင်ဘူး။ခံစားသိမြင်လို့ပဲရတယ်။တကယ်တော့ဘောဟာခံစားသိမြင်မှုပဲမဟုတ်လားလို့သူကပြောတယ်။တကယ်တော့ကျွန်တော်အဲ့တလောက်ထိမသိဘူး။ကျွန်တော်အတွက်တော့ဘောဟာဘောပဲ။သူကပညာတတ်ဆန်လို့နဲ့သိသေးကြလို့နဲ့သူနဲ့ရှိရင်ကျွန်တော်ကနွားပဲ။ပညာတက်မှာတေချာမှုမရှိရင်နွားနဲ့ဘာကွာလို့တုံးလို့အနောက်ဘက်ကပညာရှိတယောက်ပြောတာကြားဘူးတာပဲဒီတော့ကျွန်တော်ကနွားတက်တက်ပဲကျွန်တော်ကောလိပ်ရောက်ကလေးကသူတို့ဝင်းနဲ့ဆက်နေတဲ့နေရာမှာရှိတဲ့အဖေအိမ်မှာလာနေလေးရှိရယ်အဲ့ဒီတုန်းကအဖေရှိသေးတယ်အ
အဖေကလည်းသဘောကျတယ်။နောက်ဆုံးဘွဲရပြီးကျောင်းဆရာလုံမယ်ဆိုတော့အဲ့ဒီမြို့ကလေးမှာပဲအလုပ်ရအောင်အဖေကိုပြောလို့အဖေကစီမံပေးရယ်။အဲ့ဒီနောက်အဖေလည်းသေးတာပဲ။ကျောင်းဆရာဘွားရောက်တော့သူနဲ့ပိုစကားပြောပြတယ်။ညနေတိုင်းဆိုထမင်းစားပြီးတာနဲ့သူစီသွားပြီးစကားပြောတော့တာပဲ။သူကပရင်းပေါက်နားမှာထိုင်းနေတဲ့လူဆိုတော့အသိပညာဆုံးနေ။တခါတလေပရင်းပေါက်နားကနေခီးအဝေးကြီးသွားကြတယ်။ Somerset ကအင်္ဂလိပ် Romantic တွင်နဲ့သွားတွေ့တယ်။တခါတလေဗာတာနဲ့သွားတွေ့တယ်။အဲ့ဒီတုန်းကဗာတာမသေးသေးဘူး။ဗာတာငယ်ငယ်လွမ်းလို့ကောင်းတော့ဗာတာပေါ့။တခါတလေကျောင်းသူမပြန်နိုင်တော့တဲ့မြဝေးရီလေးနဲ့သွားတွေ့တယ်။အဲ့ဒီကြာတော့မပြန်တော့ခြေနဲ့မပြန်ရတော့ခြေရဲ့အကြားကရောက်တော့တလုံးရဲ့အဆွမ်းအစကိုကျွန်တော်တညလုံးညီပါตายရမိခဲ့ကြတယ်။နောက်တော့တောက်ကြနေညနေဆိုရင်ကျောင်းကပြန်လာတဲ့သူ့စီပဲတန်းသွားတယ်။သူ့တော်ကြီးကလည်းအဲ့တလိုလာစေခြင်းနဲ့အဲ့ဒီမှာပဲထမင်းစားစနေနေ့တနေ့လုံးသူနဲ့နေပြီးတနင်္ဂနွေနေ့ညနေပတ်လောက်မှအိမ်ကိုပြန်တယ်သူ့အိမ်ကနေဆိုအိမ်ကို5မိနစ်လောက်ပဲစပိန်စီးသွားရတာကျွန်တော်အိမ်ကနေထွက်ပြီးကျောင်းဘက်ကိုသွားဖို့ကျွန်တော်စပိန်စီးလာတာကိုသူထိုင်းနေတဲ့ပရင်းပေါက်ကလှမ်းကြည့်လို့မြင်ရတယ်လို့ပြောတယ်ဒီတော့ကျွန်တော်အိမ်ကထွက်ပြီးတာလန်းစီမရောက်ခင်သူ့အိမ်ဘက်ကိုလှမ်းကြည့်ကြည့်တယ်အိမ်တော့မြင်ရတယ်ပရင်းပေါက်ကိုတော့မတွေ့ရအောင်တနေ့တော့တာလန်းစီကိုစပိန်စီးလာရင်သူ့အိမ်ပတ်လှည့်ပြီးလက်ဝှေ့ရန်ပြမိရဲ့အဲ့ဒီနေ့ညနေသူ့အိမ်ရောက်တော့မနက်ကမင်းကလက်ပြလိုက်တာမင်းတွေ့လားလို့မေးကြည့်မိရဲ့သူကတော့တွေ့တယ်လို့ပြောတာပဲပရင်းပေါက်နှစ်ဘေးမှာသူနဲ့ကျွန်တော်ထိုင်စကားပြောတိုင်းသူကအရှိတ်အချမ်းမှာအမြဲထိုင်နေတီးတော့အနောက်ဘက်ကိုမြင်ရတယ်ကျွန်တော်ကအနောက်ဘက်ချမ်းကထိုင်တော့အရှိတ်ကိုမြင်ရတယ်သူထိုင်တဲ့နေရာကနေကြည့်ရင်အတော်များများကိုမြင်ရတယ်လို့သူကပြောပေးတယ်။သူထိုင်တဲ့နေရာမှာကျွန်တော်သွားထိုင်ပြီးမကြည့်ဘူးဘူး။ကျွန်တော်ထိုင်တဲ့နေရာကတော့ကျွန်တော်မြင်သလောက်ပဲမြင်ရတယ်။ဘာမှတိတ်မထူးခြားဘူးလို့ပြောရမှာပဲ။ဘာပဲဖြစ်ဖြစ်အဲ့ဒီနေ့ကဆောက်လို့ကျွန်တော်အိမ်ကထွက်လာပြီးမြင်းနီလန်းတိုင်းစပိန်စီးလာတိုင်းအိမ်ကြီးရှိတဲ့ဘက်ကိုကြည့်ပြီးလက်ဝှေ့ရန်ပြမိတတ်တယ်။နှွေကြောင်းပိတ်တဲ့အခါများသောအားဖြင့်သူ့အိမ်မှာပဲနေဖြစ်တယ်။စာဖတ်ရင်စကားပြောကြတယ်ကျွန်တော်တင်ပေးလို့သူလည်းဝီစကီတောက်တက်လာတယ်တခါတလေသူ့ရဲ့ကြီးရော်ကြီးကြော်ပေးတဲ့တောင်ပိုးမိုကျော်နဲ့ဆိုဝီစကီတလုံးအသာလေးကုန်ရောအတလို့အခါမျိုးမှာညနေတန်းကောင်ကြော်တဲ့အထိပရင်းပေါက်နားမှာထိုင်ရင်စကားပြောပြကြတယ်သူပြောတာတခုခုထိသတိရနေသေးတယ်ပရင်းပေါက်တာမရှိရင်ညရဲ့တာယာမှုကိုတို့ဘလို့ခံစားမလဲတဲ့ကျွန်တော်ကကွင်းမြေနဲ့သွားထိုင်နေလေငိုးချုပ်လို့ညာဘက်ရောက်တယ်ဆိုရင်ညကိုခံစားရမှာပဲပေါ့လို့ပြောလိုက်မိရေပြောပြီးတော့မှကျွန်တော်စိတ်မကောင်းဖြစ်လိုက်မိရေသူအိမ်ပြင်ဘက်ကိုတိတ်မရောက်ဖူးရှာဘူးဆိုတာသတိရလိုက်မိရေအဲ့ဒီတုန်းကအတော်ကြာအောင်သူကဘာမှပြန်မပြောဘူးနောက်တော့ဒီမှာပရင်းပေါက်ရဲ့ဖောင်ကိုမင်းမြင်ရတယ်အပြစ်မှမင်းမမြင်ရဘူးလို့ပြောတယ်ကျွန်တော်ကတော့နားမရှင်ဘူးကွင်းမြင်ထဲမှာပင်မပရင်းပေါက်ရှိလို့လေလို့သူ့ကိုမေးလိုက်မိတယ်။သူကအတော်ကြာအောင်ပြုံးနေတယ်။ပြီးမှပြောတယ်။ဘယ်အမြင်ဘယ်အသိမှပဲဖြစ်ဖြစ်ဘောင်နေရှိတယ်။အတိုင်းတာတစ်ခုထပ်ပို့ပြီးမမြင်နိုင်ဘူး။မသိနိုင်ဘူးတဲ့။ဒီတော့မြင်နိုင်သိနိုင်တာတွေတိုင်းဟာပရင်းပေါက်တစ်ခုကနေမြင်ရတယ်လို့ပဲပေါ့။လောကဟာလောကရဲ့ပရင်းပေါက်ကနေပဲကြည့်ရတာပေါ့လို့ပြောတယ်။အဲ့ဒီညကကျွန်တော်အိမ်မပြောဘူး။မိုးလင်းပိုင်းလောက်ကြတော့အဖေကိုသတိရလိုက်မိရေ။ဘာဖြစ်လို့မှန်းတော့မသိဘူး။ခုဆိုအဖေနဲ့ကျွန်တော်မတွေ့ကြရတော့ဘူး။အဖေဆုံးတာလဲကြာမှာကို။အဲ့ဒါလို့တွေးလိုက်ရင်သူပြောတဲ့အတိုင်းတာကိုသွားသတိရတယ်။ဘောင်ကိုသွားတွေ့တယ်။အရာရာဟာဘောင်ခွေခံထားရတဲ့အထဲမှကြီးပဲ။လူတွေကသာမမြင်လို့။ဘောင်ကိုမမြင်ရပေတဲ့ဘောင်ရဲ့အခြားတစ်ဖက်ကိုမြင်ရင်မြင်ကြည့်လို့ရတာပဲ။အဲ့ဒီတော့အဖေရောက်လာတယ်အဖေကြိုက်တဲ့လေပင်ဘက်အကွက်နဲ့အစိုးကြီးလမ်းထလျှောက်ပုံရတယ်မင်းခုထိအိမ်မပျော်သေးဘူးလားလို့မေးတော့ကျွန်တော်ကစူးစမ်းနေတော့လို့ပဲဖြေလိုက်တယ်အဖေကထုံးစံအတိုင်းပဲပြုံးရင်းခေါင်းခါတယ်ထုံးစံအတိုင်းပဲလို့ဆိုရတာကအဖေအဲ့တလို့မေးတိုင်းကျွန်တော်လည်းအဲ့တလို့ပဲဖြေတက်လို့ပြီးတော့ငါဟိုဘက်မှာရှိမယ်လို့ပြောပြီးထွက်သွားရောအဲ့ဒါကလေသူ့ထုံးစံအတိုင်းပဲမိုးလင်းပိုင်းရောက်တော့ကျွန်တော်အိပ်ပျော်သွားတော့တယ်
သူ့ရဲ့ကြီးတော်ကြီးလာနှုတ်မနိုးတော့တယ်ခုနှစ်နာရီတောင်ထိုးနေပြီသူနေမကောင်းဘူးလို့သူ့ရဲ့ကြီးတော်ကြီးကပြောတယ်ဆရာဝန်ဆူမကိုတောက်ခေါ်ခိုင်းထားတယ်တဲ့ကျွန်တော်လည်းမျက်နှာတက်ပြီးသူ့ခံနေသွားလိုက်တယ်သူကတော့နေကောင်းပါတယ်ဆောင်းဥပောင်းမအေးမိသွားတာထင်တယ်လို့ပြောတယ်ဆရာဝန်ဆူမလာတော့လည်းအဲ့ဒါလိုမျိုးပြောတယ်နမိုနီးယားဖြစ်ချင်တာထင်တယ်လို့ပြောပြီးဆေးတွေအများကြီးပေးခဲ့တယ်။သူကတော့မနှက်စာစားပေးရနဲ့ဗရင်မောင်နာမှာထိုင်ရအောင်လို့ပြောတယ်။မင်းနေမကောင်းနေအိယာထဲမှာပဲနေပါလားလို့ဆိုတော့အိယာချင်းမြောင်းနေတဲ့။ဘာမှလွတ်လပ်မှုမရှိဘူးတဲ့။ပလက်လန်အိတ်လိုက်တာနဲ့ခြံတော်ရဲ့အမိုးကိုပဲမြင်ရတယ်။ခေါင်းရင်းချင်ရင်ဘက်မှာတစ်သားရန်တွေရှိတယ်။ဘေးနှစ်ဖက်ကအတိုင်းတာတစ်ခုထိပဲကျဲတယ်။တတိမထားပဲလှိမ့်လိုက်ရင်လင့်ကျသွားနိုင်တယ်လို့သူကပြောတယ်ဒီတော့လေသူသဘောကျတဲ့ဗရင်ပေါက်နားမှာပဲထိုင်ကြတယ်သူကဗရင်ပေါက်ကိုဖြွင့်ခိုင်းတယ်အပြင်ဘက်ကလေရကျင်လို့တဲ့မင်းနေမကောင်းဖြစ်နေတာပဲဆိုတော့သူကနွေးတွေဝတ်ထားတယ်လို့ပြောတယ်အဲ့ဒါနဲ့ပဲချမ်းချမ်းစည်းစည်းရဲ့မှာထိုင်ရင်ကျွန်တော်တို့စကားပြောနေမိကြတယ်အဲ့ဒီညကတော့ဆေးတွေတောက်ထားလို့သူခက်စောစောအိပ်ရဝင်တယ်ကျွန်တော်လည်းအိမ်ပြန်လာခဲ့တယ်နောက်နေ့ကျောင်းကိုသွားတော့စပိန်စီရင်ထုံးစံအတိုင်းလက်လှမ်းပြမိရေသူ့ဗရင်ပေါင်နာမှာထိုင်မထိုင်ကျွန်တော်မသိဘူးညနေကျောင်းကအပြင်သူ့အိမ်ဝင်တော့အိမ်ဆောင်လင်မယားပဲရှိရေသူ့မျိုးကဆံပြစီယုံဆိုတာကိုခေါ်သွားကြတယ်လို့ပြောတယ်ကျွန်တော်အတွက်အိမ်ပေါ်ဓာတ်ကတော့နဲ့စာကလေးတစ်ကြောင်ရေးပေးထားခဲ့တယ်ဗရင်ပေါင်နဘေးမှာထိုင်ပေးပါတဲ့တော့နဲ့စာယူပြီးကျွန်တော်အိမ်ပြန်လာတယ်အဲ့ဒီညကလည်းအိတ်မရအောင်မိုးလင်းပိုင်းရောက်တော့လမ်းလျှောက်ရာကပြန်လာတဲ့အဖေဝင်လာတယ်အဖေကြိုက်တဲ့လေပင်ပတ်အကွက်နဲ့ပဲထုံးစံအတိုင်းပဲမေးရကျွန်တော်လည်းထုံးစံအတိုင်းပဲဖြေတယ်အဖေကပြုံးနေအခန်းထဲကအဖေထွက်သွားကနေမှသူ့အိမ်ကဗရင်ပေါက်နှစ်ပေးမှကျွန်တော်သွားထိုင်ရမလားလို့မေးလိုက်မိရဲ့ဒီတော့အဖေကဗရင်ပေါက်ရဲ့တန်မှုဟာကြီးရဲ့လူပေါ်မှာတည်ရဲ့လို့မင်းတို့ပြောခဲ့ဘူးတယ်မဟုတ်လားလို့ပြန်ဖြေပြီးထွက်သွားရောစနေတနင်္ဂနွေကျမှပဲကျွန်တော်မြို့ကိုသွားပြီးဆေးရုံမှာသူ့ကိုသွားတွေ့အောင်မယ်လို့ပြောတော့ဖေကဘာမှပြန်မပြောပဲအခန်းထဲကထွက်သွားတယ်မိုးလင်းလို့ကျောင်းသွားချိန်ရောက်တော့ကျွန်တော်ကျောင်းကိုထွက်လာမိတယ်တာလန်းစီမရောက်ခင်သူ့အိမ်ကြီးဘက်ကိုကြည့်ရင်လက်ပြလိုက်မိတယ်ဘာလို့မှမသိဘူးဘာလို့များလက်ပြနေတာလဲလို့ကို့ဘာသာအတွေးပေါ်လာတယ်သူထိုင်တဲ့နေရာကလှမ်းကြည့်ရင်ငါ့ကိုဘယ်လိုတွေးရမလဲလို့တွေးမိပြန်တယ်။တာလန်းပေါ်ရောက်တော့ရေကြော်မြောင်းကူတရာမြောင်းကူကလေးအပေါ်မှာစပိန်စီးလာရင်သူ့မြင်ထဲမှာဘာတွေဘလိုဖြစ်တယ်ဆိုတာသိကျင်လာတယ်။အဲ့ဒီတုန်းမှပဲတစ်တင်တဲ့ကားတွေနောက်ဖက်စီကလာတဲ့အတန်ကြားလိုက်ရတယ်။ကျွန်တော်သတိရတော့ဆေးရုံမှာအပြင်ဘက်မှာအတော်မှောင်နေပြီ။ဒီတော့ဗရင်ပေါက်ကအလင်းနဲ့အမောင်ကိုလဲတိအောင်လုံနိုင်တာပဲလို့သိလိုက်မိရေဆရာဝန်နေတူနာပြုတ်တွေကျွန်တော်ကိုကြည့်နေကြတယ်အဖေမိတ်ဆွေအဖိုးကြီးတွေသူတို့သားသမီးတချို့လဲတွေ့ရေဆရာဝန်ကြီးနဲ့တူနာပြုတ်ဆရာမတယောက်အနားလာပြီးဟိုတိုင်းဒီတိုင်းတိုင်းရပြီးအဖေမိတ်ဆွေအဖိုးကြီးတွေကိုသတိရလာပြီးနားဖို့တော့လူသေးတယ်လို့ပြောတန်ကြားလိုက်ရတယ်အဖေရောလို့ကျွန်တော်ကမေးရောအဖိုးကြီးတယောက်ကအပြင်မှာစေးတန်တောင်းနေတယ်လို့ပြောတယ်ကျွန်တော်ကကျွန်တော်တော့ဘာဖြစ်မှန်းမသိဘူးလေထဲမှာလွင့်နေတယ်လို့ပဲအောက်ပိုင်းကပေါ့နေတူနာပြုတ်ဆရာမပြန်ရောက်လာပြီးပြုံးရင်နားလိုက်အောင်တော့လို့ပြောတယ်အဖိုးကြီးခန်းထဲကထပ်သွားကြတယ်ကျွန်တော်လည်းအဖေစေးတန်တောက်ပြီးရင်ဝင်လာမယ်လို့တွင်းရင်ပြန်အိပ်ပျော်သွားတယ်နောက်တနေ့တော့ကျွန်တော်ဘေးနားမှာဆရာဝန်ကြီးနဲ့အဖေမိတ်ဆွေအဖိုးကြီးတွေတွေ့ရတယ်ကြီးတော်ကြီးလည်းတွေ့ရတယ်ရေကြော်ကလေးပေါ်မှာစပိန်စီးသွားရင်ဖြတ်မောင်းသွားတဲ့တစ်တင်ကားကလေးဟပ်ပြီးကြောက်ထဲပြုတ်ကျသွားတာလို့ပြောတယ်တနေ့လုံးသတိမိနေတယ်ခေါင်းရောကြောရောပါထိသွားတယ်ထိသွားတယ်ဆိုလို့ခေါင်းကိုကင်ကြည့်တော့ခေါင်းကပက်တီကိုဆမ်းမိတယ်အောက်ဖက်ကိုလမ်းကြည့်တော့ဆောင်းချုံထားတာတွေ့ရပြီတယ်ဘာမှလှုပ်လို့မရအောင်ဒီတော့ဆရာဝန်ကြီးကလောလောဆယ်တော့အောက်ပိုင်းသိတယ်လို့ဖြစ်သွားတယ်ဖြစ်ဖြစ်ချင်းကုသမှုခံယူရင်အချိန်တွေတိုးတက်လာနိုင်တယ်လို့ပြောတယ်။ဆရာဝန်ကြီးပြောတာအလားအလာပရင်ပေါက်ကကြည့်လို့မြင်ရတာမျိုးမဟုတ်ဘူး။
ဒါပေမဲ့ဆရာဝန်ကြီးပြောတာသူ့ပြတင်းပေါက်ကနေလှမ်းကြည့်နိုင်တယ်လို့ပဲမိုးကုတ်ဆက်ဝိုင်းအဆမှာနေထွက်နေဝင်တာဘယ်သူမှမသိဘူး ချက်ချင်းပဲသူ့ကိုသွားတရီရလိုက်မိရဲ့ဒေါ်တော်ကြီးဟုတ်ကောင်းရောလို့မေးတော့ဒေါ်တော်ကြီးကနမိုးနီးယားနဲ့ဆုံးသွားတယ်လို့ပြောတယ် ဒေါ်တော်ကြီးကမင်းကိုစောင့်ရှောက်ဖို့ဆက်နေစေချင်ဒေါ်တော်ကြီးနေမယ်မနေစေချင်ရင်တော့အရက်ကိုပြန်အောင်မယ်လို့ပြောတယ် ကျွန်တော်ကခုအတိုင်းတော့ဒေါ်တော်ကြီးဆက်ဆောင်ရှောက်ရလိမ့်မယ်လို့ပြောလိုက်မိရယ်စနေနေ့ရောက်တော့ဆေးရုံကဆင်းတယ်ဆင်းဆင်းချင်းကန်တော်ဝင်ဆိုင်ကြီးစီကိုပဲတန်းလာခဲ့တယ်အိမ်ပေါ်ထက်စီပွေတင်ကြတယ်အပေါ်မှာဘီးတက်ကလထိုင်ရှိရယ်ကျွန်တော်အတွက်အသင့်လောက်ထားကြလားကျွန်တော်ဝင်ထိုင်လိုက်ရင်ပြတင်းပေါက်နာစီပို့ပေးစမ်းမှာလို့ပြောလိုက်မိရယ်သူထိုင်နေကြအတိုင်ပြတင်းပေါက်ရဲ့ရ
မာလဲလို့မိတော့တော်တော်ကြီးကအရှိတ်အမားလို့ပြောတယ်ခုံဆောင်အောက်ဖက်နားမှာမိုးတစ်ခုမြင်ရတယ်လက်ညိုးထိုးပြလိုက်ရင်အထာဖုန်ကြီးကျောင်းလားလို့မေးလိုက်တော့တယောက်ယောက်ကဟုတ်တယ်လို့ပြန်ဖြေတန်ကြရတယ်ဘသူကဖြေမှန်းတော့မသိဘူးတင်ငိုင်ငုံကအဲ့ဒီအနားမှာမဟုတ်ဘူးလားလို့ထပ်မေးလိုက်မိတယ်ရုပ်တရက်ဘသူမှမဖြေဘူးဒါနဲ့ကျွန်တော်လဲတော်တော်ကြီးနဲ့အဖေမိတ်ဆွေအဖိုးကြီးတွေကိုလှည့်ကြည့်လိုက်ရယ်သူတို့ကကျွန်တော်ကိုတေးသေးချာချာကြည့်နေကြတယ်သူ့ကိုအဲ့ဒီမှာပဲခူသွင်းလိုက်ကြသလားလို့မေးလိုက်မိတယ်ဘသူကားမှပြန်မဖြေဘူးဒီတော့ကျွန်တော်ကပဲထပ်ပြီးမေးလိုက်မိတယ်အဲ့ဒီမှာသူတို့မိသားစုတွေအကုန်မြုပ်တာပဲမဟုတ်လားသူ့ကိုအဲ့ဒီမှာမမြုပ်ဘူးလားလို့မေးလိုက်မိရေဒီတော့မှဒေါ်တော်ကြီးကရုပ်တရက်ပြန်ပြောတယ်အော်ကျောင်းဆရာကိုပြောတာလားတဲ့သူ့ဘာသာခေါင်းငိတ်နေတယ်အဖိုးကြီးတချို့ကလည်းခေါင်းငိတ်ကြတယ်ပြီးတော့မှပြောတယ်ဟုတ်တယ်သူတို့တစ်မျိုးလုံးကတာလန်အရှိတ်ဘက်တင်ကြိုင်းလေးမှာခူသွင်းလေးရှိကြတယ်သူလည်းအဲ့ဒီမှာပဲသူလည်းအဲ့ဒီမှာပဲကူသွင်းလိုက်တယ်။ကြာပြီဝ။မင်းမေးတော့တော်တော်ကြီးကချက်ချင်းသဘောမပေါက်ကြလို့လို့တောင်းမှန်တယ်လို့မျိုးပြောရင်ပြုံးတယ်။ကျွန်တော်အပြင်ဘက်ကိုငေးနေမိတယ်။စောင်းနှင်းမှုအပြင်ဘက်မှာတောင်ကိုတွေထနေရလားမသိဘူး။ညူဆိုင်နေတာလားမသိဘူး။မဟုတ်ရင်အဖေဆေးရံတောက်နေတော့မို့ဆေးရံကမိကိုတွေထွက်နေတာဖြစ်ချင်းဖြစ်မယ်။ဆေးရံတောက်လို့ပြီးရင်အဖေအိပ်ရာထဲဝင်လာလိမ့်မယ်လို့ထင်တယ်။လေပင်ဘက်အကွက်နဲ့ပဲဖြစ်မယ်ပရင်ပေါက်ရဲ့ဘောင်ကိုဖတ်ပြီးအားလုံးကိုမြင်ရတယ်ပရင်ပေါက်ကနေကြည့်ဖို့လူတယောက်လိုတယ်ပရင်ပေါက်ဆိုတာကြည့်ဖို့ခုံချလိုက်ဖို့မဟုတ်ဘူးဦးမြင့်တန်းမြို့ကြီးပြကြီးကဝတ္ထုများစာအုပ်မှာ